ဒီဘက်ကခွက်ခေါက်ပြီးတော့မှတိုက်တဲ့ကောင်တော့မင်းဖြူကားပြဖြူကားပြကကြာနေနော်မင်းတိုင်းတမဆစ်ဆိုလို့ရှိရင်တော့စင်းကိုစဉ်းစားမင်းနဲ့တော့မင်းအောင်တော့တိုင်းတမဆစ်ဆိုရင်ပြီးပြီအဲ့တော့ဒီလမ်းမင်းအောင်လိုင်းစီကိုတော့ရောင်းအောင်သွားမှာပဲရောင်းအောင်သွားမှာဖြစ်တယ်မင်းတို့ဂျားတွေကလမ်းဖယ်ပေးလीမင်္ဂလာပါကျွန်တော်ပြည်သူအားမှငါတို့တန်စီစီကနေကြိုးဆိုပါတယ်ဒီနေ့တော့ဘုံကဟာဟာကြောင်းလေးပြောဟာဟာဟာကပဲသွားမယ်ဟာကပဲသွားအဲ့မှာဒါစခန်းလေးခုလောက်ကိုတိမ့်ပလိုက်တယ်တိမ့်ပလိုက်တဲ့အချိန်မှာထူးထူးခြားခြားကတဲမှု၃ယောက်လုံးကန့်တယ်အဲဒါစကောင်းစီဘက်ကပေါ့နော်တဲမှု၃ယောက်လုံးကန့်တယ်ပြီးတော့လက်နက်ပေါင်းလက်နက်ခဲရန်နေလည်းအများကြီးလက်နက်ပေါင်း58လက်ကျော်တယ်အဲပြီးတော့ကျတော့ဒါ20ဦးကန့်တယ်အပြင်အရှင်ဖမ်းမိရ19ဦးတိရှိရပေါ့နော်အချင်းတော်လိုက်တက်ဖွဲ့တွေပြင်လိုက်တဲ့ဟာပေါ့လေအဲအဲ့တော့အဲ့မှာဗီဒီယိုတက်လာတဲ့ဟာလေးရှိရဘုံကြည့်လိုက်လားအဲတွေ့တယ်တဲရင်နေလာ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 ဆိုပြီးတော့လေတဲရင်နေလာလာဂျက်ဖိုက်တာဂျက်ဖိုက်တာအဲဂျက်ဖိုက်တာတအားယုံယောင်တဲ့စကားမပြီးလားပြီးလားတအားချုပ်ကောင်းတယ်တာအကုန်လုံးလိုက်ရိုက်ပြတယ်ရှေ့ကနေမကွယ်နဲ့ဆိုပြီးပြောတဲ့ဟာကိုရှေ့ကမဖယ်နဲ့မဖယ်နဲ့ပြောကြဟိုကောင်ပြောလိုက်သေးရဟာမင်းငငယ်လေးရှိသေးရပေါ့နော်အဲ29 98ပွားတယ်ဗျာသူလှုပ်လိုက်သေးရပြောဟိုအဲ့ထဲမှာဘုပထမတစ်ခါပြောလို့စူဖျားလက်ထိုင်ထိုင်နေတယောက်ပါသေးရဲ့နောက်ပြန်နေနေလာလေဟာရီမမဖျော်ရွှင်ရွှင်နဲ့ကိုစစ်တိုက်နေကြရတယ်မြင်ရတာပေါ့နော်တကယ်ကိုအောင်ပွဲရတဲ့အဲသူတွေရဲ့အပြုံးနေအပြောဆိုတွေပြင်ခုနလိုအပြုတ်မှုတွေအများကြီးပဲလူသားဆန်တဲ့ဟာတွေလည်းတွေ့ရအဲ့ဘက်ဆိုလည်းဘုသိရတယ်မြင်ချင်းဘက်ကဟိုးဆပါကြီးဆိုနေတာဒါဘင်းခံဖိနှိပ်ခံတဲ့ဟာတွေပေါ့နော်မြို့တွေပါပျက်စီးလောက်တဲ့အထိကိုလောက်ခံရတဲ့နေထားနေခုလိုနေထားတိပြန်လာနိုင်ရန်ကုန်ယူဖို့ကောင်းတယ်ပေါ့နော်အဖွဲ့တွေကအဲ့တုန်းကကျွန်တော်ဆိုရင်အဲချင်းဘက်ကအဲတော်လိုင်းတက်ဖွဲ့ဝင်2ယောက်နဲ့ပြောပြောဦးတယ်တယောက်ကတော့ဒါတိုက်ပွဲကြွားပါပြီပေါ့နော်အဲတယောက်သူတို့တငယ်ချင်း2ယောက်နဲ့ပြောရတဲ့အချိန်မှာအရန်မိုက်တယ်သူတို့ဘက်ကဟာတွေကလေဟိုတူမီပဲအမြဲတမ်းပြစ်ခဲ့တဲ့သူတွေပေါ့လားအဲ့မှာမောင်းမြတ်တလက်ရတော့တခွဲမှုဆိုတော့တခွဲမှုကိုပေးတော့ပြီးတော့တခွဲမှုကအဲ့တနက်ကိုသူကဟိုနှစ်မျိုးတာ3ရမှာသူမှချက်ချာပါအဲ့တလက်ပဲရှိတာပေါ့နော်တုံးမှာနှစ်မျိုးတော့သူကပြစ်တော့မယ်ဆိုတဲ့ခါကျရင်သူကအဲ့တနက်ကိုဘေးချပြီးတော့သူတူပြီးပဲသွားယူခိုင်းတယ်တူပြီးနေပဲပြစ်တယ်ပေါ့နော်ပြီးရင်ကြည်စမ်းလည်းမရှိဘူးဟောကဒီနှစ်ဘောက်ကုန်ကကုန်ပြီပေါ့နော်ဘယ်လိုထပ်ပြီးတော့ရမလဲဆိုတာလည်းမသိကြဘူးပေါ့အဲ့လိုပုံစံမျိုးနှစ်မျိုးတွန့်တုံချင်းများစားနေပေါ့နော်ဒီဟာလေးကိုတီယူတီယာအဲသူတို့အဲ့မောင်းမြန်လေးကိုတုံးခဲ့ရတယ်ဆိုတဲ့ဟာမျိုးတွေအဲပြီးတော့ကျတော့ဒါစစ်ကောင်စီနဲ့နင်လာငါလာဖြစ်တဲ့ချိန်အဲ့ချိန်မှာသူကရင်အန်းလိုက်ရစ်တက်တာဟုတ်စစ်တက်ကအဲ့ဒါကိုနောက်ဆုံးပြစ်လို့ကြည်စမ်းကုန်ပြန်အဲ့ဒီရန်တွေကမီးမကူးတာတွေပါတယ်ဖြစ်တဲ့အချိန်မှာနောက်ဆုံးကြောက်ခဲနေပါပေါက်ပါတယ်ဆိုရဲအဲ့လိုမျိုးထိပေါ့နော်တခါမှမကြဘူးတဲ့ဟာမျိုးတွေပေါ့နော်တကယ်ကိုရွေးရွချွန်ချွန်နဲ့လှုပ်ခဲရတဲ့အနေထားတွေပေါ့နော်တအားခက်ခဲခဲ့တဲ့ပုံမှာဒါပေမဲ့အခုလို့ဒီလိုမျိုးစခန်းကြီးရေးသိမျိုးတွေပါပြန်ပြီးတော့ထိန်းအဲ့လိုမျိုးပုံစံမျိုးတွေဖြစ်လာတော့ဒီဘက်ကတော်တော်တက်ဖွဲ့ရည်လေဒါဂုံပြူးတင်းနေပေါ့နော်ဒီရန်ပြောရရင်တိမ်မှု၃ယောက်လုံးတိုက်ပွဲတစ်ခုထဲမှာဒီလိုမျိုးဘဝပြောင်းသွားဖို့ဆိုတာနေတဲ့ဒါအဆင်တော့မဟုတ်ဘူးပေါ့လေနော်သူကသွားပြီးတော့ဟိုဝါဖြစ်เสียလဲဟိုအားရเสียလဲအများကြီးတော့တွေ့ရတယ်ပေါ့လေတွေ့ရတဲ့ပြင်ဟိုသူကဘာလဲဆိုတော့ညီလေးဒီတဲရင်မှုတွေကြီးပဲသူက3ယောက်လုံးဆိုတော့ဒီဟိုဝါဘောဒီကောင်းကြီးဒီကောင်းကြီးသူတို့လူဆိုရှေ့ရပစ်တဲ့အချိန်မှာနောက်ကမြန်တွေ့ပြီးတော့မှတွေ့ပလိုက်လာအဲတွေ့ပလိုက်ပြီးတော့မြန်တရားရှေ့ရပစ်နေတယ်ဆိုတော့မင်းလည်းဒီခေါင်းဆောင်ဆိုတာကခြားခါးသားမှာကသူကဟိုခေါင်းဆောင်ဆိုတာကသူကဟိုရှေ့မှာလူအများကြီးထားပြီးကမှသူကလိုက်တာဟုတ်တယ်လိုက်တော့တိုက်ပွဲတကယ်ဖြစ်ပြီဆိုလို့ရှိရင်ရှေ့ကလူနဲ့အရင်ထိတွေ့မှုဖြစ်တာဖြစ်တဲ့အချိန်မှာသူကနောက်ကနေပြီးတော့ကုတ်ခဲတာလေအဲ့လိုမျိုးဆိုတော့ဒါနည်းနည်းတော့စဉ်းစားရပါဘူးဆရာတော့ကောင်းနေကောင်းနေသူတို့ဆရာတို့တို့ပြင်းပြီးတော့မြန်ဟိုကဖြစ်လိုက်ပြီလားပေါ့နော်အဲ့တော့တော်တော်ဒါအားရတဲ့ခေါင်းနဲ့ရလက်လက်သွားပြီးတော့တွေ့ရတယ်အဲ့တော့ဟိုသူတို့ဆိုလို့ရှိရင်တကယ်ဥပ္ပုန်ကြီးဒီဘက်ကိုရောက်လာတဲ့အချိန်မှာဟိုဒီဘက်ကိုရောက်လာတဲ့တော်လိုင်းတက်ဘွဲ့ကအကြောင်းမျိုးကြောင့်တော့သုံးမှန်းပဲဖြစ်ဖြစ်ဒါမှမဟုတ်အလံမြူထောင်လို့ပဲဖြစ်ဖြစ်ဒါမှမဟုတ်စောစီချိတ်ဆက်ပြီးတော့အလင်းဝင်လို့ပဲဖြစ်ဖြစ်ရောက်လာတဲ့အချိန်မှာပြုံးတဲ့ပြုံးကအဲဟိုဒီဟိုကနဲ့လုံးဝစကားစားမှနေတဲ့လူတွေနဲ့ကလုံးဝနေတော့ပုံစံနဲ့ကလုံးဝကွာခြားဝိုင်းကွာခြားဝိုင်းတော့ဟိုမှာကဘောင်ထဲမှာစီးထဲမှာအဲပြီးလို့ရှိရင်ဒါမှမဟုတ်နေနော်ဒါဆိုရင်ဒါလောက်ရမယ်ဒါဆိုရင်ဒါလောက်ရမယ်ဆိုတော့အတွေးတွေနဲ့ပေါ့နော်ပြီးလို့စရုပ်တရုပ်လို့သူကဒီတံပတ်ဟိုဟာဖြစ်ပြီးတော့မှသွားနေရတဲ့ဘဝကိုအဲ့ဒီကနေပြီးပါမှဒီဘက်တော်လိုင်းတက်ဖွဲ့ဒီရောက်တဲ့ဆိုတဲ့အချိန်မှာရေလေးတိုက်ပါအောင်ဆလိတ်လေးတိုက်ပါအောင်ဆိုပြီးတော့မှဒ
ဒါပြုံးပြုံးရှိရှိနဲ့တကယ်ဦးကိုဟိုဖြစ်ရတဲ့ဘဝတွေကိုကြုံရယူပေါ့နော်အဲ့တော့ဖြီးအားတွေအောက်ကနေလွတ်မြောက်သွားတဲ့အပြုံမျိုးပေါ့နော်ဟုတ်တယ်အဲ့တော့ဒီကြံခဲ့တဲ့လူတွေကလည်းဒီဟာတွေကိုနမူနာကြီးတင်တာပေါ့နော်ဟုတ်ကြီးတင်နေဆိုတော့သွားပြီးတော့ညီကကြီးတင်နေလို့ဒါကိုရီးယားအကြံပေးတာပေါ့နော်ဒါပေမဲ့တကယ်တကယ်မှာသူတို့ထွက်ခွာဖို့တောင်မှပဲသူတို့တကယ်ထွက်ခွာတော့မယ်လို့ဆုံးဖြတ်ပြီးတဲ့အချိန်မှာတက်မှမိသားစုကြံခဲ့တယ်ဆိုလို့ရှိရင်သူကမိသားစုကိုလှန့်ချိတ်ဆက်ပြီးတော့မှငါတော့သွားတော့မယ်နင်တို့တော့ဘလို့ချိတ်ဆက်ပြီးတော့မှဘယ်နေရာကိုထွက်လာခဲ့ဆိုတာကိုပြောဖို့အတွက်ချိတ်ဆက်ဖို့အထွက်ကိုသူတို့ဖုန်းပေးမသုံးတာကြီးတွားပြီးတော့တွေးရတာပေါ့နော်တွေးရတဲ့ခါကျတော့သူတို့မှလည်းတော်တော်ကိုဒါဂျင်းနေကြတဲ့ပေါ့နော်တကယ်ဟုတ်ကိုဟိုဟာဖြစ်ပြီးတော့မှထွက်ရတဲ့လူတွေလည်းရှိတယ်အဲဒီထွက်ရတာတွေနဲ့ပတ်သက်ပြီးတော့မှနောက်တစ်ပိုင်းထပ်ပြီးတော့မှပြောပြမယ်ပေါ့နော်ဒီဟာကိုကြီးကွင်ရတဲ့လူတွေကလည်းမန်နေကခေါင်းဆောင်တွေကတော့ကြီးကွင်ရတာပေါ့နော်ကိုယ်တွေပြောတဲ့ဟာတွေကိုကြီးကွင်ရတာဖြစ်တယ်ခေါင်းဆောင်တွေကတော့ကိုယ့်ကလူတွေကိုဟိုဟာဖြစ်သိမိပေါ့နော်တွေးသိမိအဲ့တော့ကိုတို့ပရမတပိုင်းမှာပြောခဲ့သလိုပဲကိုတို့သွားနေတဲ့လမ်းဒီဆီယနာရှင်ပြုတ်ကြရေးဟုတ်တယ်မင်းအောင်နိုင်စိတ်သုံးရေးဟုတ်အဲ့မှာဂျားထဲမှာရဲဘော်ဘသူ့ကိုရဲဘော်မောင်ဖြူကိုမကျေနပ်လို့ဗိုလ်မှူးဘသူ့ကိုမကျေနပ်လို့အဲဒုတိယဗိုလ်မှူးကြီးဘသူ့ကိုမကျေနပ်လို့ဆိုတော့ပုံကိုယ်ဆွဲတွေဘလူးမှမရှိခဲ့ဘူးဟုတ်တယ်ဒီတော်လိုင်းတက်ဖွဲ့ရဲ့စိတ်ထဲမှာအဲ့တော့မင်းအောင်နိုင်ပြုတ်ကြဖို့မင်းအောင်နိုင်စနစ်ပြုတ်ကြဖို့အတွက်ပဲရှိတာအဲ့တော့ဒီလမ်းမင်းအောင်နိုင်စီကိုတော့ရောင်းအောင်သွားမှာပဲရောင်းအောင်သွားမှာဖြစ်တယ်မင်းတို့ဈားတွေကလမ်းဖယ်ပေးလေဟုတ်တယ်တော်လိုင်းတက်ဘွဲတွေကပို့ပြီးတော့ခီးဖြူဖြောင်းမြူးလေပဲအဲ့တော့ခီးမြန်မြန်ဖြောင်းမြူးအောင်ခီးမြန်မြန်ဖြောင်းမြူးသွားတဲ့နေ့ကျရင်ဖက်ဒရယ်တက်မတော်ပြန်ပြီးတော့တီထောင်တဲ့နေ့ကျရင်အခုလို့ဒါအလင်းဝင်တာပဲဖြစ်ဖြစ်ဘက်ကူပြောင်းတာဘယ်လိုပဲသုံးသုံးပေါ့နော် CDM ပဲဖြစ်ဖြစ်အဲဒါသုံးပန်းပဲဖြစ်ဖြစ်သုံးပန်းဆိုလို့ရှိရင်လည်းချိန်တိုင်းစနစ်ကြီးပြီးဆုံးသွားလို့တော်လိုင်းတက်ဘွဲတွေရဲ့ရလတ်တစ်ခုထွက်လာပြီဆိုလို့ရှိရင်သုံးပန်းဆိုတာလည်းသူဥပဒေနဲ့အညီထိုက်တင်တာပြည်ရန်ပေးပြီးသွားရင်လုံမြောက်ခွင့်ရမှာပဲအဲ့တော့အကုန်လုံးအသက်ရှင်လေးရဲ့တစ်ချိန်ချင်းကြိုင်တော့အသက်ရှင်လေးမိသားစုနဲ့တွေ့ခွင့်ရမယ်အဲစောစောစီးစီးလာရင်တော့စောစောစီးစီးမိသားစုနဲ့တွေ့ခွင့်ရမယ်ပေါ့နော်ခွင့်ရေးပို့ရမယ်အဲခွင့်ရေးပို့ရမယ်ပေါ့နော်အဲ့တော့အဲ့လိုတွေဖြစ်စေချင်တာလှုပ်စေချင်တာပေါ့အဲ့တော့ဒါကိုကြီးခွင့်ရတဲ့ခေါင်းဆောင်တွေကကိုယ့်လက်အောက်ကလူတွေကိုဒီကိစ္စတွေပြောဆိုပြောပြစီယုံပြီးတော့မှအွန်လိုင်းကျင်းလိုက်ထွက်လာလို့ရှိရင်ပို့ပြီးတော့မှဒီမင်းအွန်လိုင်းစီကိုတွားနေတဲ့လမ်းကြီးကပို့ပြီးတော့ဖြောင်းမြူတယ်လို့ပြောကျင်တာပေါ့ညီလေးဟုတ်ဟုတ်အဓိကသူတို့တွေကိုယ်တိုင်လည်းဒီအကျိုးဆက်ကိုချိန်ကြိုင်ခန်းစားရမှာပဲပေါ့နော်အခုချိန်မှာဘက်ကူးပြောင်းလိုက်တဲ့ဆိုရင်ဒါအချိန်ဒါသူတို့တွေဒီလူမျိုးအလုပ်ကိုခွန်းသနာပါတဲ့သူတွေအနေနဲ့ဒါတော်လိုင်းအဖွဲ့တွေနဲ့ပေါ့နော်ခုနလိုဒါပြည်သူအတွက်အကျိုးပြုတဲ့လုပ်ငန်းတွေမှာသူတို့တွေပြန်ပြီးပါဝင်လို့ရတယ်ဒါလက်ရှိအချိန်ကြီးကတော့မင်းအောင်လှိုင်ရဲ့အတုံးချခံနေဖြစ်နေတာဖြစ်တဲ့အတွက်တော့ဒီဘက်ကတော်လိုင်းတပ်ဖွဲ့တွေကတော့ရန်သူလူပဲသဘောထားပါပဲပေါ့နော်အဲ့တော့မိတ်ဆွေလိုလုပ်လို့ရတဲ့အခွင့်အရေးရှိတဲ့အချိန်မှာလုပ်ကြပါလို့ပဲကျွန်တော်ပြောချင်တာပေါ့နော်အဲနောက်တစ်ခုကတော့ဒါမင်းအောင်လှိုင်မင်းအောင်လှိုင်ကြောင်းဒါ95ချိန်မြောက်ဒါစင်တုမျိုးသားစာပေစုပေးရပွဲမှာပေါ့နော်သူပြောတဲ့ဟာကတီငိန်အေးချမ်းမှုတွေပြပြနေရခြင်းအကြောင်းပါတဲ့ကျွန်တော်တို့ဒီလိုဟာသူပြောချင်တာသတင်းအတုသတင်းမှားပေါ့နော်အဲအဲ့လိုမျိုးဟာမျိုးတွေကြောင့်မလို့ပြပြနေတာပါပေါ့နော်အဲပြီးတော့ဒီဟာတွေကပေါ့နော်တိုင်းသားစီလုံးညီညွတ်မှုကိုလည်းပြပြစေတယ်ပြီးတော့ဒါနိုင်ငံရဲ့အကောင်းမွန်တဲ့အလားအလာတွေကိုလည်းပျက်စီးစေတယ်ပေါ့နော်အဲပြီးတော့မြှုပ်မှန်းထားတဲ့ငြိမ်းချမ်းပန်းနိုင်ကိုလည်းနှောက်ယှက်ဖြစ်စေတယ်ဆိုပြီးတော့မင်းအောင်လည်းပြောထားအဲအဲ့ဒါပါပြောချင်တယ်အဲ့ဒါပါပြောချင်တယ်သတင်းမှားသတင်းတုဆိုအောင်ပြည်သူကဟိုတော့ကပြည်သူမဟုတ်တော့ဘူးဟိုတော့ကပြည်သူဆိုလို့ဟိုတော့ကပြည်သူလည်းစော်ကားတာမဟုတ်ဘူးဟိုတော့ကပြည်သူကြတော့ဒီမီဒီယာကိမထုံးကားသေးဘူးပေါ့နော်ထုံးကားသေးဘူးဟိုဘာလဲနေဆိုလို့ရှိရင်ဒီတွားပြီးတော့မှဟိုဘက်တရီအသွင်းနဲ့ဆိုင်ကိုတွားပို့ရတယ်ဆိုင်မှာတွားပို့ညကြကမှဟိုဟိုဝူခုံးကားကြီးရှင်လို့တွားပြီးတော့ဘက်တရီအိုကြီးကိုဒီအိုကြီးဆိုလို့ရှိရင်နှစ်ယောက်ထမ်းရတာရှင်းတော့တဘိုးနဲ့ရှိုးထမ်းပြီးတော့မှလာပြီးတော့မှအဖြူမဲတီဗီကိုတရွာမှာနှလုံးလောက်ရှိတာကိုအဲမီးတိုင်ခွဲလေးနဲ့ဓာမီလေးတွေနဲ့လာပြီးတော့မှဟိုကြည့်ရတဲ့အခြေအနေမျိုးပေါ့နော်အဲ့လိုအခြေအနေမှာတော့ပြည်သူကိုဂျင်းထဲလို့ရရင်ရလိမ့်မယ်ပေါ့နော်ဒါပေမဲ့ဒီနေ့ခစ်အခြေအနေမှာဘလို့မှမရတော့ဘူးမရတော့ဘူးဖုန်းလုံးရှိုံနဲ့ကဘာဘက်လို့ရနေတဲ့ခစ်ကိုရောက်နေပြီအဲ့တော့ဒီမင်းမဲကြံခဲ့တာအဲ့ဘွားလေးကြံခဲ့တာသူကဘာဖြစ်လို့ तू ဖုန်းမသုံးလေဟုတ်တယ် तू ဒီသုံးလည်းမသုံးတတ်ဘူးလေသုံးလည်းမသုံးတတ်သူကဒီဟာလေးဟိုဟာဖြစ်ပြီးတော့မှပြည်သူကဒီဟာကိုကြည့်ပြီးတော့ဘယ်ဟာမှန်လဲဘယ်ဟာမှားလဲဆိုတော့သတင်းတူလားသတင်းမှားလားဆိုတာညီကိုယ်ဒီဘက်ကထုတ်ပြန်လို့ရှိရင်ဗီဒီယိုဖိုင်နဲ့ဟုတ်တယ်အပြင်တကယ်ကာယကံရှင်အင်တာဗျူးနဲ့ဟုတ်တယ်ဒါသူတို့ဒီကျော်မျိုးမင်းတို့ကျော်စိုးဦးတို့ထိုင်ပြောတာကကျော်စိုးဦးထိုင်ပြောကျော်မျိုးမင်းထိုင်ပြောပါရှေ့မှာ A4 စာရွက်လေးဒါပဲရှိတယ်ဟုတ်တယ်အဲ့ပေါ်မှာကွန်ပျူတာစာစီလိုက်တယ်ပရင်အောက်လေးလုပ်လိုက်တယ်လုပ်ပြီးွားရင်ဒါလေးချပြီးွားတော့ဒ
ဒါထိုင်ဖက်ပြတာတော့လူတိုင်းလုပ်လို့ရတယ်ဟုတ်တယ်ဟုတ်တယ်မဟုတ်မဟုတ်မမှန်နေအကုန်ရေးလို့ရတယ်မဟုတ်မမှန်နေအကုန်ရေးလို့ရတယ်ဘာတက်တိမ်မှမပါဘာတက်တိမ်မှမပါဒီကကိုကြီးဒီဘက်ကလူတွေပြောတယ်ဆိုတာကသူကဟိုဟာတွေနဲ့သူကိုးကားပြီးတော့မှဒီဌာနကဒီတော်လိုင်းတက်ဖွဲ့ကဒီသတင်းထုတ်ပြန်နေဆိုမှဟုတ်တယ်ဒီဘက်ကလူတွေအဲ့ဒါကိုကိုးကားပြီးတော့မှပြောတာဘယ်သူမှလာပြီးတော့မှဟိုခမားထုတ်ပြန်ပြီးဘဝဖြစ်ပြီးဒီလိုပြောပြောပြီးပြောပြရတခုမှမရှိဘူးလွတ်လွတ်လပ်လပ်စစ်တိုင်းနဲ့နေရာဖြစ်တယ်ဟုတ်တယ်ပြီးတော့ဒါဒီ CDM နေရဲ့အတွေ့အကြုံဆိုလဲကိုယ်တိုင်ကြုံခဲ့ရတဲ့ CDM နေကိုယ်တိုင်ကပြောပြတယ်တို့တို့ကိုယ်တိုင်ဖြစ်ပျက်ခဲ့တဲ့အဖြစ်အပျက်တွေကိုပြောပြတာကိုတွေ့တွေကိုပြောပြတာပေါ့နော်အဲ့မှာတက်တဲ့အကောင့်လိုက်ကြီးရှိတယ်ဟုတ်ပြတို့လိုမျိုးစာရွက်ပေါ်မှာကြီးတာမဟုတ်ဘူးပြီးရင်တို့ကပြောသေးတယ်ဒီဟိုကိုတွေကိုကိုတွေကူပြောနေတာဆိုလို့ရှိရင်ဒါဟိုဟိုအစိုးရ NUG ကနေပြီးတော့မှ guideline ချပေးထားတာပေါ့မင်းတို့ဒါပြောဆိုပဲပြောရတာပေါ့ဒါမပြောနဲ့ဆိုမပြောရဘူးဆိုတော့အဲ့တော့ဒီနားမှာဘယ်သူမှလည်းမရှိဘူးဘာမှလည်းဟောမှမရှိဘူးဒါကိုကိုဟာနဲ့ကိုလှုပ်တာဖြစ်တယ်ကွာအဲ့တော့ဒါကအမှန်တရားအတွက်ကျွန်တော်ဘက်ကတိုက်ပွဲဝင်နေတာဟုတ်တယ်ဒီသတင်းမှားလားသတင်းတူလားဆိုတော့ဒီမေးအွန်လိုင်းအကြောင်းဆက်ပြောရင်သတင်းမှားလားသတင်းတူလားဆိုတဲ့ဟာကပြည်သူကဒီနေ့ဂျင်းထဲလို့ရပြည်သူမဟုတ်တော့ဘူးအဲ့တွေအားလုံးကကိုစီတိနေပြီတိနေပြီဖြစ်တဲ့အတွက်အဓိကကသူကပြီးပြောသေးတယ်ဟိုဒီဘောမတယ်လီဂရမ်ချန်နယ်တို့ဘာတို့တွေမှာသူလိုက်လွှင့်တာတို့ဘာတို့ဆိုလို့ရှိရင်သူကခွက်ခေါက်နေရပြီခွက်ခေါက်နေရပြီဆိုရင်ကခွက်ခေါက်နေရပြီဆိုရင်စကားကမှန်တယ်ဟုတ်တယ်ကိုယ်လည်းမနာဘူးဘာဖြစ်လို့လဲဆိုတော့ကိုရီးယားနိုင်ငံပိုင်နာဖင်ကူးထိုင်ပြီးတော့စစ်တိုက်နေမှာမဟုတ်ဘူးဟုတ်တယ်သူတို့ကနိုင်ငံပိုင်နာဖင်ကူးထိုင်ပြီးစစ်တိုက်တာအဲ့တော့နိုင်ငံပိုင်နာဖင်ကူးထိုင်ပြီးစစ်တိုက်နေတဲ့စစ်တပ်ကိုပြန်ပြီးတော်လှန်ဖို့အတွက်ပြည်သူတွေစီကအလူခံမှပဲရမယ်ပြည်သူတော်မှပဲပြည်သူအကုန်လုံးအလူခံလို့မရဘူးကိုရီးယားစစ်ကောင်စီကိုမုန်းတီးတဲ့ပြည်သူစစ်ကောင်စီပြုတ်ကြရေးအတွက်အစ်တကယ်ဦးကိုစိတ်ဆန္ဒရှိတဲ့လူဒါတချို့ကအရင်တော့ဆန္ဒရှိရယ်ဒါပေမဲ့ဒီနေ့ဒီချိန်မှာပုံသင်ပြောင်းသွားတယ်ဘဲပြောင်းသွားတာတွေရှိရယ်မိုးဟင်းတို့ပါဆိုအကောင်လိုက်ကြီးတွေတွေ့နေရတယ်ပါကိုယ့်သဘောဆန္ဒလျောက်ပဲဟုတ်တယ်လာပြီးတဲ့ဟာမျိုးအဲအဲ့တော့ပြည်သူအဲ့လိုမျိုးပြည်သူတိန်တက်စင်းကြိုက်ဟိုဖျက်ပိုင်းလေးဝယ်ပါအောင်ဟိုကလှုပ်ပါအောင်ဆိုပြီးတော့မင်းတို့လည်းတစ်ခုမှမလှုပ်လှုပ်တာတစ်ခုမှမပါဘူးတချို့ဆိုလူတော်မမြင်ဘူးလှမ်းပြီးတော့မှလိုင်းပေါ်ကနေမောင်လေးဒါလေးဟိုကဖြစ်ချင်းညီလေးဒါလေးဟိုကဖြစ်ချင်းလို့ဘဲတက်ဖွဲ့ဟိုဟိုကဖြစ်တယ်ဒါမှတချို့ဆိုရင်ဒါလေးတော့လှူချင်တယ်ဘဲတက်ဖွဲ့ရဲ့တော့မကြည့်ရဘူးကိုကကိုအစဉ်ပြေတဲ့တပ်ဖွဲ့ကိုလှူလိုက်ပါဒီလိုမျိုးတွေပဲလာအဲ့တော့မမြင်ကွယ်ရာကပြည်သူနိုင်ငံတီးတီးရနေပြီးတော့မှဝိုင်းစုပြီးတော့မှဒါဒီတော်လိုင်းလုံနေတာဖြစ်တဲ့အတွက်ခွက်ခေါက်အောင်ဟုတ်တယ်ခေါက်ရတယ်ဒီအခုသူတို့ပြောတယ်ကိုစီဒီတို့တော်လိုင်းမှာထောက်ဖို့ကိုစီကိုပြောတယ်မဲတီးပြီးရင်အဲဒီဘလူးလှဲလာမလဲဘာညာပေါ့ဒီဟိုဟာဖြစ်ပေမဲ့ပေါ့သူတို့ဘတ်ဘလောက်ထောက်ပတ်မယ်ညာလောက်ထောက်ပတ်မယ်ဆိုတဲ့ဟာအဲ့ဒါတခါတည်းသူကလူတွေအကုန်လုံးအဲ့ဘောမတွေအကုန်လုံးချဲလန်းခေါ်ရတာပေါ့အဲချဲလန်းခေါ်ရတဲ့ကိုဒါကိုစီတို့လည်းဒါတကယ်တော်လှန်ပြည်သူလူတို့ရဲ့စိတ်ဆန္ဒနဲ့အဲ့လိုမျိုးလူတွေကိုလိုက်ပြီးတော့ရှင်းလင်းနေတာဖြစ်တဲ့အတွက်ခွက်ကတော့ခေါက်ရမှာပဲခေါက်ခေါက်တယ်လို့ပြောတာကိုမနာဘူးအဲ့တော့မင်းတို့ဖင်ခုတိုင်းမနိုင်တာကိုနာလိုက်ဖင်ခုတိုင်းအဲ့တော့နိုင်ငံဘန်နာကိုဖင်ခုတိုင်းပြီးတော့တိုက်နေတဲ့ကောင်ကဒီဘက်ကခွက်ခေါက်ပြီးတော့မှတိုက်တဲ့ကောင်ရောမင်းဖြူကပြကကြာနေနော်မင်းတိုင်းတမဆစ်ဆိုလို့ရှိရင်တော့စင်းကိုစဉ်းစားမိနေတယ်တော့မင်းအောင်တိုင်းတမဆစ်ဆိုရင်ပြီးပြီဇလန်းပြီးပြီဟုတ်တယ်เนาะဒါဟိုဒီပြည်သူချင်းချင်းဟိုဖြစ်တဲ့ဟာဒါတော့ဘာမှမရှိရဲ့လက်သုံးချောင်းနေပြီးတော့စခဲ့တဲ့ဒီနေ့ဒီချိန်ဒီခီးရောက်လာတဲ့ဟာကိုပဲတွက်ကြည့်အောင်အဲ့တော့ရေရှည်သွားလေဒီကောင်နေမြုပ်လေရေရှည်သွားလေမြုပ်လေမြုပ်မှာပဲဟုတ်ဘာနဲ့တော့တွက်တူလဲဟိုတရက်ကတွားပြီးစဉ်းစားမိရဲ့ဟိုကလေးသားဘောလုံးကန်တာကိုလိုက်သွားကြည့်ရနေပြီးအဲ့ဘောလုံးဝင်းရဲ့ဘေးမှာဇီးမင်းကြပင်ရှိဟုတ်ဇီးပင်းတပင်းရှိအဲ့ဒီချိန်ကဆောင်းလင်းအစားဇီးဇီးတဲ့အချိန်ကိုဒါပေမဲ့ဇီးပင်းမှာအတိအမရှိဘူးတေးသေးလေးတွေပဲကြံ။ဟောမင်းအောင်လိုင်းစစ်တဲကြီးနဲ့တူလိုက်တာလို့ဘာလို့လဲဆိုတော့မမှဲသေးဘူးဟိုခြေတန်းစင်းပြေပြေမရောက်သေးဘူးလမ်းမာတွေမှာဟိုတဖြိုးဖြိုးကျွေနေအဲ့တော့ဟိုလာပြီးတော့မှဘောလုံးလာကန်တဲ့ကလေးကထုတ်ဆွဲပြီးတော့မှဟောကစားစားမစားစားဘုံသူရိုက်ချသွားလိုက်တဲ့ဟိုလေးလုံးကြည့်သွားလိုက်ငါးလုံးကြည့်သွားလိုက်အတိတွေအောက်မှာတော့ပလဲနေရပဲဒါပေမဲ့မဲလေဟာစားလို့ရတဲ့ဟာတော့ကောက်စားပါရဲ့စားလို့မရတဲ့ဟာထားကြလိုက်တယ်။အော်ဘာမှမခံဘူးလို့တဲ့မင်းအောင်လိုက်ရှစ်တက်လို့ပဲလို့တဲ့တကယ်မှဟိုငုတ်စီတေးတေးလေးတွေပဲကြံတော့တယ်။ဟိုလူကရိုက်ချသွားလိုက်ဟိုလူကရိုက်ချသွားလိုက်ဒီကောင်အဲ့ဒါကလေးတွေဒါတကယ်အခုခေတ်လူငယ်ဒါဂျီဆက်တွေရိုက်နေတဲ့ဟာကိုမင်းတို့နှစ်80ကျော်သားကြီးခံနေရတယ်ဆိုတော့ပြောချင်တာပေါ့နော်။ဟုတ်တယ်ဟုတ်တယ်အဲ့တော့မင်းတို့လက်သုံးချောင်းတော့မှမင်းတို့မနိုင်တာကွာကျန်တဲ့ဟာတော့စဉ်းစားအနေနဲ့ပေါ့နော်။အဲ့တော့သူခုနလိုမျိုးပေါ့နော်တဖြုတ်ဖြုတ်ရိုက်ချခံရတဲ့ဟာတွေလည်းရှိတယ်သူတို့အကြောင်းသူတို့နားလည်ပြီးတော့ထပ်ပေါက်ရှာွားတဲ့အဖွဲလည်းအခုရှိလာနေတယ်ဘုရားအဲ့ဒါတော့ဒါကြောင့်အန်တိုက်ပွဲမှာစစ်ကူလွတ်လိုက်တဲ့အဖွဲတွေကသူကအဲအဲ့နေရာကိုရောက်အောင်မသွားဘဲနဲ့လမ်းမတွေလစ်တာလမ်းမတွေလစ်တယ်အဲဒီရှေ့တန်းနေရာပေါ့နော်ရှေ့တန်းနေရာကို
သူတို့နေရမယ့်နေရာတော့မရောက်သေးဒါပေမဲ့ရှေ့တန်းထွက်သွားပြီဆိုပြီးတော့လမ်းမှာတယ်သူကလစ်ပြေးကြလစ်ပြေးကြပြီးတော့အဲအဲ့လိုမျိုးလစ်ပြေးရတဲ့နောက်တန်းမှာရှိတဲ့သူတွေကိုအေးယူဖို့အတွက်ကိုခေါ်ပြီးတော့စစ်ဆေးတာတွေလုပ်နေရသူကစစ်တိုက်ဖို့တခုတည်းတည်းမဟုတ်တော့ဘူးသူကအေးယူဖို့အတွက်ပါသူကအလုပ်တွေများနေရပြီးသူတို့လိုသူတို့မယုံရဲတော့ဘူးမယုံရဲရတဲ့အထင်မှာသူကအရင်တော့ကအောက်ရှေ့ဟိုရဲဘော်တွေကိုပဲသူကအဓိကထားပြီးပြောတာအဲ့ကမင်းအဖွဲ့တွေမပြေးစင်းနဲ့တော့အဲ့ကမင်း 2IC မင်းအဖွဲ့တွေမပြေးစင်းနဲ့အဲ့ကတန်မှုအဲမင်းအဖွဲ့တွေဟို OD ရှောက်ပသွားစင်းနဲ့ဒါမျိုးထိန်ခဲ့တာအခုကအဲ့လိုမျိုးထိန်ခဲ့ရတဲ့သူတွေကပြေးနေတာအင်း 2IC ပြေးတယ်တန်မှုပြေးတယ်ပေါ့နော်အဲ့လိုပြေးနေတာဟိုနေ့ကဆိုလေဒါကျော်မျိုးမင်းအဲကျော်မျိုးမင်းသူပြောရတယ်မှာအဲ့လိုဒီအမ်းမှဖြစ်တဲ့ဟာပြတောင်ကုန်းမှဖြစ်တဲ့ဟာသူကအဲ့လိုပေါ့ဟိုလမ်းလုံးညိုရင်းသွားမယ်ဆိုပြီးအဲ 2IC ကစိုက်ကင်းနဲ့ထွက်သွားကျန်တဲ့အဖွဲ့လည်းပါတယ်ဒါပေမဲ့သူနဲ့သူတစ်ပည့်နဲ့နှစ်ယောက်ပေါ့နော်သူကထွက်သွားရယ်စိုက်ကင်းနဲ့သွားပါလေအဲကွန်ရွက်တွေကွန်သီးတွေအဲ့လိုမျိုးကုံတွေအဲ့လိုဟိုသွားတဲ့မောင်းခိုလမ်းရှိတယ်တဲ့အဲ့လမ်းနေပြီးတော့ကွန်မြတ်ကွန်သီးတဲ့လို့လို့ပါလို့လုံပြီးတော့ထွက်ကြသွားတယ်ပေါ့နော်သူစင်ချောင်းကြီးတစ်ချောင်းလုံးထားပြခဲ့တယ်ပေါ့နော်အဲ့နဲ့အဲ့အဖွဲ့တွေအကုန်လုံးကဟာဘာလို့ထားလဲဗာလဲညာလဲလုံးကြရချင်းမှာသူကခဲရမရှိဘူးလက်နဲ့မရှိဘူးပေါ့နော်အဲ့ဒါကြောင့်မလို့တိုက်ဖို့မဖြစ်နိုင်ဘူးဆိုပြီးတော့အဲ့လိုမျိုးကြီးဒါသူတို့နားလေသွားပြီးတိုင်းပစ်ထားခဲ့ပြီးလစ်ချသွားပါဘောနော်မင်းတို့လည်းလှုပ်ရှားလှုပ်တော့ဆိုပြီးအဲ့လိုလစ်ချသွားအဲ့လိုဖြစ်မျိုးတွေဖြစ်လာနေပြီအခုဆိုရင်သူတို့ရဲ့အချင်းနေမှန်ကိုနားလေလာပြီဆိုတော့အဆင့်နေတဲ့မှာခုနလိုတွိုင်းစီဆင့်နေတိုင်းမှုဆင့်နေပါလာပြီဆိုတော့ဒါကျွန်တော်တို့အတက်စရာပဲလေနော်အော်ဒီဟိုပါဘောအဲ့ဒါနဲ့ပတ်သက်လို့ပြောရရင်ကြီးလေ तू ကတက်ဒီထွက်ပြေးတဲ့ဒီရခိုင်ဘက်ကိုစစ်ကူပို့ခံရတဲ့ဆွမ်းနာညီပြောတဲ့ထွက်ပြေးတဲ့တက်ကဘယ်တက်တွေလဲဆိုတော့ဒီကြော်ဒီ color 7 color 7ဝရားချောင်းဟုတ်တယ်ပြီးရင်ခမာရ108ဓနုဗျူဟုတ်တယ်အဲ့တက်နှစ်တက်က तू ကသူ့မှာအဖေလဲရှိရပထွေးလဲရှိရတော့အဲ့တက်ကတော်တော်ဒုက္ခရောက်တဲ့တက် तू အဲ့တက်ကဘယ်လိုလဲလို့ဆိုတော့ तू ကဟိုတက်ရဲ့နေမီကဘယ်ထဲမှာလဲဆိုအီယာဝီတိုင်းထဲမှာသွားနေနေရဟုတ်နတ်တခါထဲမှာဟုတ် तू အနောက်တော်တိုင်းစစ်တာနာကျောက်ကလည်း तू ကိုအုပ်ချုပ်တယ်ဟုတ်အော်ကျောက်ဆက်က6လို့ဖြစ်နေတာအဲပြီးသူ့ရဲ့ပင်မတက်မှာပင်မတက်မှာ66ဟုတ်ဟုတ်တက်မှာ66ဆိုတော့ဒီဘက်အင်းမာကနေလေလှမ်းအုပ်ချုပ်တယ်ဟုတ်ဟုတ်ပြီးရင်အဲ့66ရဲ့အပေါ်မှာတပခရှိရယ်သူအဲ့တပခကတောင်းတဲ့စင်းရင်းစရာကိုလည်းအဲ့တက်ကပေးရယ်နတ်တခတောင်းတဲ့စင်းရင်းစရာကိုလည်းပေးရယ်အဲ့မှာတိုင်းတတိုင်းနဲ့တတိုင်းစင်းရင်းစရာဟိုစင်းရင်းတိုင်းပုံစံမတူလို့ရှိရင်သူပုံစံနှစ်မျိုးရဲရတယ်ပုံစံနှစ်မျိုးလောက်ရဟုတ်တယ်ဟုတ်တယ်စစ်ထွက်နောက်ချောင်းနောက်မှာပဲအဲ့တော်တော်အဲ့အဖေရောပထွေရောဟိုဟာဖြစ်နေတာအဖေကြိုက်တဲ့ပုံစံနဲ့တမျိုးလုပ်ပြရတယ်ပထွေးကြိုက်တဲ့ပုံစံနဲ့တမျိုးလုပ်ပြရတယ်အဲ့တော့အဲ့ဒီတက်ကအခုတက်မ66ကအခုကရင်နီမှာအဲခိုးလိုက်ဖြစ်နေကရင်နီလိုနေရာမျိုးမှာတော့ဖိုးလိုက်ဖြစ်နေတဲ့ဟာကဟိုအန်းကိုအန်းကိုချစ်ကူလဲလှုပ်လဲလို့ကဟိုမှရှေ့ကဥပမာပြနေတာကဟိုမှနေစဉ်တဖြိုးဖြိုးဟိုဘောလုံးဝင်းပေးရဇီးပင်လို့ဖြစ်နေပြီတဖြိုးဖြိုးရိုက်ရှာခံနေရတာအဲ့ဒီဟာကိုထပ်ပြီးတော့မှရခိုင်ကိုအပို့ခံရတော့ဘယ်သွားတော့မလဲညီလေးရဟုတ်တယ်မှာသွားနားလဲနေပြီလေအဲตั้วจีนတော့ตั้วလို့ရတယ်ဘာအခေါင်းကြီးထမ်းပြီးตั้วมาပဲရမယ်တဲ့တနတ်တွေထားခဲ့ပြီးတော့ကျိုးကျိုးနဲ့သွားတချီလို့ရအောင်တနတ်တွေထားခဲ့ပြီးတော့အခေါင်းကြီးထမ်းပြီးတော့ตั้วมาပဲရတော့မယ်အချီနေဦးဒီကောင်းနေရောက်နေပြီပေါ့เนาะအဲအဲ့ဒီတော့ဒီလိုထွက်ပြေးတယ်ဆိုတဲ့ဟာလဲဒါလဲဟိုကောင်းပါတယ်ကောင်းပါတယ်ကျိုးစိုးတယ်တကယ်ကောင်းတယ်တကယ်ကောင်းတယ်များများပြေးလေးကောင်းလေးပေါ့เนาะအဲတခုရှိရတယောက်တည်းနှစ်ယောက်တည်းမပြေးစေချင်ဘူးခုနလိုစစ်ကြောင်းလာကြီးခေါ်ချตั้วလစ်ဒါအချီနေအမှန်တိုင်းပဲလေเนาะအဲ့တော့အဲ့လိုပုံစံမျိုးဖြစ်လာဖို့လည်းရှိပါလေဖြစ်နေတဲ့ဟာတွေလည်းရှိတယ်အဲ့ဟာနဲ့ပတ်သက်လို့ကျွန်တော်တက်တက်ပြောမယ်ပေါ့နော်အဲ့ဖြစ်စဉ်လည်းရှိထားတယ်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်တော့ဒါဒီသတင်းတွေကတကယ်ကျွန်တော်တို့တော်လိုင်းကြီးမှာတကယ်ဖြစ်ပျက်နေတဲ့အရှိတရားတွေအမှန်တရားတွေဖြစ်တယ်သူကသူစစ်တပ်ကမြောက်လိုင်းကဘလောက်ပဲကြွကြွမြေပြင်မှာဖြစ်နေတဲ့အရှိတရားကတော့ခုနကျွန်တော်တို့ပြောတဲ့ဟာအမှန်လေးကြီးပဲဖြစ်တယ်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့ရှေ့ဆက်ပြီးတော့လက်တွဲညီညီသွားမယ်ဆိုရင်ကျွန်တော်အောင်ဝေးအတေချာဘောက်ရကိုရမှာပါဗျအားလုံးပဲကျေးဇူးတင်ပါတယ်